ချင်းတောင်းနာကရွာလေးတစ်ခုရောက်နေတယ်ဒီနားမှာ off road မောင်းလို့ကောင်းတဲ့တနေရာရှိတယ်ဆိုတာနဲ့ကျွန်တော် border တကောင်မေပုံတွေပြရတယ်ဒီကနေ့တော့ CRF 300L လေးငါပြီးတော့အဲ off road ကိုနည်းနည်းတော့စီးမယ်မိုးကတော့ခုနကတော့ရွာလိုက်တိတ်လိုက်ပဲရွှွတ်နေတော့များမယ်ထင်တယ်ဒါပေမဲ့မတက်နိုင်ဘူးစီးရတော့မှာပဲအဲ့တော့တွားမယ်တိုးရရောက်တာနဲ့ချက်ချင်းကိုအေးချမ်းတဲ့ဒုက္ခလာရတယ်တစ်ပင်နေနဲ့ကျွန်တော်ရဲ့ဆိုင်ရတဲ့နဲ့ရှိတော့တယ်ကားတွေလည်းမပိတ်တော့ဘူးမောင်းရလည်းဆောင်းရင်ကောင်းပါတယ်ဒါပေမဲ့လမ်းကတော့တပြေးပြေးနဲ့ပူပြီးတော့ဆိုးလာတယ်ပေါ့လို့လက်တလို့မိုးရွာထားလို့လည်းပါမယ်ထင်တယ်လမ်းနဲ့ဂျိုင်းနေကိုတော်ကိုဆိုးတယ်ဆိုင်ကဘိန်းတစ်စီးစားတယ်မရှိတော့ဘူးတန်းကတော့ကောင်းလိုက်ဆိုးလိုက်ပေါ့နော်ဒါပေမဲ့ဒီဆိုင်ကအသေးလေး CRF 300L မို့လို့တော်သေးတယ်တကယ်တော့ဆိုင်ကအကြီး NX 500တို့ပါလို့ဆိုရင်တော့တကယ်တွန်းပြန်ရမယ်တဘောမှရှိတယ်ရှော့နေရလဲရှိတော့ရှိတယ်ဒါပေမဲ့အရန်ကြီးစူးတော့မနေဘူးဒီလိုမျိုးလမ်းကဒီတောင်တက်တွေကဗီဒီယိုထဲမှာမို့လို့တိတ်တော့မတိတာဘူးအပြင်မှာဆိုရင်အဲ့တောင်တွေကတော်တော်ကိုမတ်တယ်အဲ့တော့ကျတော့ရှော့နေတာဒီထက်ပိုများတယ်ဆိုရင်ဘလို့မှတက်လို့ရမှာမဟုတ်တော့ဘူးကျွန်တော်ရဲ့စကေးကလည်းအဲ့လိုကြီးကြမ်းနေပေါ့နော်အဲ့ဒါလည်းပါတော့တစ်ပင်နေနဲ့စိမ့်ဆိုးနေတယ်ချင်းမိုင်ကမိုးရင်းမောင်းရတာကောင်းတာကဒီလိုရှုပ်ရင်းလေးစိမ့်လို့ဆိုနေရတယ်မကောင်းတာတော့လမ်းနဲ့တော်တော်ကျန်းတာပါအဲ့ဒါကော်ဖီလေးပါလေးတောက်နာပြီးတော့ဆက်မောင်းခဲ့တယ်လမ်းကတော့ဘေးမှာဆိုဒီဂျိုင်းကွက်ကြီးတော့အကြောင်းကို share ကိုထင်းနေရတယ်အဲ့ဒါနဲ့ဆက်ကတော့တွားနေတာပဲတော်တော်ဟိုမှာတော်တော်လည်းပြင်လာတယ်သူကလေဒီတိုင်းထိုင်ပြီးမောင်းနေမှာထားလိုက်ထိုင်လိုက်ကုန်းလိုက်ကွာလိုက်နေတော့ကိုညပင်မန်းနေဒီနေရာတွေဆိုကျွန်တော်နောက်နေ့ကျဆင်းတွန်းလိုက်ရတယ်တော်တော်ကြတွန်းလိုက်ရတယ်ဒါဆိုင်ကအပေါ့တီးလို့မလို့တော်ရပါတော့ဆိုင်ကအလေးဆိုတော့ဒါလူကခေါ်ရမလားကဲတကယ်တော်လေကောင်နဲ့ရောက်နေပြီ highway မောင်းရပင်မန်းနေတော်ရဲရောက်တော့အချောက်တွေညောင်းနေခဏနာဆိုင်ကလည်းတော်တော်ပူတယ်ဒီကောင်က highway speed နဲ့အကြိုင်းမှဆင်းနေပြီဒီတော့မှနှစ်နာရီကျော်မိုင်30-40လောက်မှပြီးတော့လမ်းကတပြေးပြေးပို့ပြီးကောင်းလာတယ်နှစ်လမ်းမှတော့ကားတွေခွာရတဲ့နေရာလေးဖြစ်လာတယ်ကျန်းကိုကြာပြီးတော့ညက်တော့ပြီးတော့ဆိုင်ကြီးရှေ့မတော်တော့ဘလို့မမြတော့မှောက်သွားတော်လေးလို့လူကတော့ဘာမှမဖြစ်လိုက်ဘူးဆိုင်ကလည်းအရင်ဆူဝါးရတော့မဖြစ်ပါဘူးဒါပေမဲ့နောက်ဘင်းကတော့တော်တော်ကိုပြန်ထုတ်ယူလိုက်ရတယ်အဲ့နာဒီဗီဒီယိုကြည့်တောင်ကမမတ်ဘူးတင်ရတယ်အပြင်မှာတော်တော်မတ်တယ်အဲ့တော့ဘင်းကလည်းညက်သွားတော့ဆိုင်ကရှေ့မရောက်ပဲနဲ့နောက်ကနေစောင့်ဆွဲလိုက်တော့မျိုးဖြစ်တော့ပြီးတော့မှောက်တာပဲအရေးတဲ့လက်အိတ်ကလည်းအိမ်မှာကျန်ရတော့အိမ်မှာဟုတ်